အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းတော့ဆရာငင်းငင်းကြီးရဲ့မြန်မာတက်ကလေး1386ခုနှစ်အတွက်ခုနှစ်သားမျိုးရတဲ့တနေ့စာဆောင်းရဲဆောင်းရဲအထူးအသံညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြောစမ်းကြိုနားမစင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရမောင်စိတ်ချမ်းသာခြင်းကိုယ်ကြီးမြတ်ခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲသူဆက်လက်ပြီးတော့ဆရာငိရင်လူရဲ့မြန်မာတက္ကသိုလ်1386ခုနှစ်အတွက်တနှစ်တာဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအဲ့တော့စနေသားမီးတွေကိုအရင်ပြောပေးပါမယ်ဗျာစနေသားမီးတွေအနေနဲ့ဒီလိုနှစ်ပိုင်းနေရောက်လာပြီဆိုရင်ကျွန်တော်တို့အနေနဲ့ကိုကိုကိုပြန်မေးပါငါဒီတိုင်းဆက်သွားရင်အဆင်ပြေနိုင်မလားဆိုတဲ့အချက်ကိုတစ်ချက်ပြန်မေးပါစနေသားမီဒီယာဒီတကြံနောက်ပိုင်း1386မှာဒီတိုင်းရက်တီနေငါတိုးတက်လာနိုင်တာမတိုးတက်ဘူးရက်တန်နေမယ်စုပ်ရုပ်ဖို့ပဲရှိတယ်ငါအချင်းချက်လေးတစ်ခုခုလှုပ်လိုက်ရင်ပိုကောင်းနိုင်မယ်ဆိုတဲ့အချက်မျိုးတွေ့လာအဲ့လိုတွေ့တယ်ဆိုရင်ကျွန်တော်တို့အပြောင်းလဲလုပ်ပါအဲ့တော့တစ်ခုခုချင်းချက်လှုပ်လိုက်လို့စိုးသွားနိုင်တဲ့နေရာမှာစနေတွေမပေါ့အဲ့တော့စနေသားမီဒီယာအပြောင်းလဲတစ်ခုခုလှုပ်မယ်အပြောင်းလဲရလဲအစဉ်အသိရှိတယ်ကိုယ်တော့ပိုကောင်းနိုင်တဲ့လမ်းစာလည်းမြင်တယ်ဒါပေမဲ့အသက်တစ်ခုခုဆောက်ရမှာဖြစ်တဲ့အတွက်ပင်ပန်းတာမျိုးခက်ခဲတာမျိုးနည်းနည်းအဆင်မပြေတာမျိုးတွေရှိတယ်အဲနည်းနည်းတော့စိုးရင်ရတယ်ချီတုံချောင်တုံဖြစ်နေတယ်ဆိုတော့အပြောင်းလဲကိုရဲတင်းတင်းလှုပ်လိုက်ပါဒါကြောင့်စနေသားမီဒီယာဒီလိုနှစ်ပိုင်းနေရကျွန်တော်တို့ချိန်ချက်တစ်ခုခုလှုပ်လိုက်တာကပိုကောင်းတယ်ကျွန်တော်တို့ကအလုပ်တွေလည်းချိန်လို့မရဘူးဘာမှချိန်လို့မရဘူးဒီတိုင်းသွားမယ်ဆိုရင်နောက်မှကိုယ့်ရဲ့ပတ်ဝန်းကျင်ကိုချိန်ပါကိုရပတ်ဝန်းကျင်ဆိုတော့ကိုအခုလက်ရှိကျွန်တော်နေတဲ့နေရာကိုဒီအခန်းမှာကျွန်တော်ရဲ့ decoration ကဒီပုံစံရှိတယ်ဒီ decoration ကိုချိန်လို့ရမလားဒါကတော့တိုက်နိုင်ရန်နေဆိုရင်စီးပြန်တုံးလိုက်တာမျိုးကိုနေတဲ့အခန်းလေးကိုနော်စီးလေးပြန်တုံးလိုက်တာမျိုးနေရာခုံကိုဒီမှာထားရအောင်ဟိုဘက်ထောက်လေးမှာပြောင်းထားတာမျိုးဒီနားမှာထားတဲ့ပန်းအိုးလေးကိုဒီဘက်မှာထားလိုက်တာမျိုးအဲ့လိုမျိုးပေါ့ရွှေ့လို့ပြောင်းလို့ပို့ပြီးကြည့်ကောင်းနိုင်တယ်ပို့ပြီးတော့တက်လွင်သွားမယ်ပို့ပြီးတော့ဒီဇိုင်းအစ်စ်လေးဖြစ်သွားမယ်ကိုဆိုတဲ့ကိစ္စမျိုးတွေchange ချင်းပြဒီနေ့မှာစနေသားမီဒီယာအဆင်ပြေတတ်တယ်ဒါကြောင့်အခန်းလေးတွေချိန်မှာအယောင်လေးတွေချေပါခုံနေရာလေးတွေကိုယ့်ရဲ့ပတ်ဝန်းကျင်အနေထားလေးကိုပြောင်းလဲလုပ်ပါအဲ့လိုပဲအလုပ်တွေပြောင်းလဲခြင်းနဲ့မြန်မာနိုင်ငံမှာလုပ်နေရတဲ့နိုင်ငံခြားသွားခြင်းတွေလို့တနေရာမှာစီးပွား trash ခြင်းတွေလို့ဝန်ထမ်းလောက်ကနေကိုယ်ပိုင်စီးပွားရေးကိုနည်းနည်းလှမ်းနေတာခြေလှမ်းလေးတစ်ခုရောက်နေပြီးအဆင်ပြေနေပြီးကိုယ်ပိုင်စီးပွားရေးကိုအပြည့်အဝခုံကူးလိုက်တော့မယ်လို့စသဖြင့်ဒီလိုမျိုးတွေးထားတဲ့ကိစ္စမျိုးတွေစနေသားမီဒီယာစတဲ့ account ထဲ follow ရပါပြီနော်အားအလေးကိုကျွန်တော်ပြောချင်တာပါနံပါတ်၁ချက်နော်စေသားမီဒီယာဒါကြောင့်ဘလို့ငါတို့အချင်းချက်လှုပ်ပြီးတော့အောင်မြင်အောင်လုပ်မလဲဘလို့ချင်းချက်လှုပ်ပြီးတော့ပြုတ်ပြင်းပို့ပြီးတော့ကိုယ့်အတွက်အဆင်ပြေမလဲအဲ့တော့ခက်ခဲချက်တဲနေကြတဲ့ဂျားထဲမှာကျွန်တော်တို့ကပို့ပြီးကောင်းအောင်အချက်အတဲတွေဂျားတွေကတတ်တာတွင်ရောက်အောင်အဆင်ပြေမယ်ချမ်းသာမယ်အောင်မြင်မယ်တော့တိုင်းမြင်နေထားရကျွန်တော်တို့မပြောနိုင်ဘူးဒါပေမဲ့ပို့ပြီးတော့အဆင်ပြေအောင်အဲ့လိုချင်းချက်လေးတစ်ခုကိုလှုပ်ပါလို့စနေသားမီဒီယာကိုကျွန်တော်ပြောချင်တာဖြစ်တယ်နော်အဲ့တော့အဲ့တော့ဘာအပြောင်းလဲလုပ်ကြမလဲချင်းချက်လုပ်ပါအပြောင်းလဲလုပ်ပါဗောနော်ဒါလေးကိုကျွန်တော်ပြောလို့ပါတယ်ဘာလို့လဲဆိုတော့ကုညီမဲ့သူပြောပေါ်တယ်မိတ်ဆွေကောင်းတွေနဲ့ကြုံရတတ်တယ်နော်ချစ်လို့ခင်လို့ကုညီပေးတဲ့လူတွေကြုံရပြီးတော့ကောင်းတဲ့လမ်းကြောင်းတစ်ခုကရောက်သွားနိုင်တယ်လူချစ်လို့ခင်လည်းများပြီးတော့ကိုဒါလေးဒါလေးဖြစ်ချင်တယ်ဆိုရင်ဖြည့်စီပေးမဲ့လူတွေတတ်နိုင်တဲ့ဘက်ကကုညီပေးမဲ့သူတွေပေါ်နေတာဖြစ်တယ်အဲ့တော့မိတ်တွေအားကောင်းတာဖြစ်တဲ့အတွက်ထားပါတော့မိတ်များများနဲ့လောက်ကားတဲ့အလုပ်တွေစတင်နေတယ်ဆိုရင်အဆင်ပြေလိမ့်မယ်။နော်ဒါလေးကိုကျွန်တော်တို့ဦးစားပေးကျွန်တော်တို့ပြောပေးတာဖြစ်တယ်။ဒါတော့စနေနေ့အနေနဲ့ဒီလာမယ့်1386ကစပြီးတော့ဘလို့အပြောင်းလဲတွေလုပ်မလဲဆိုတာမျိုးတွေကိုကျွန်တော်တို့စဉ်းစားပြီးပြောင်းပါ။နော်အဲ့တော့စနေပြီးတော့ကျွန်တော်တို့ကဟိုအဆင်အတိုင်းပြောရမှာမဟုတ်ဘူးဗျ။သူရဲ့မဟာဘုတ်အဆင်အတိုင်းပြောမှာစနေပြီးတော့ကျွန်တော်တို့ကစနေပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့အင်္ဂါတို့သွားရမှာအင်္ဂါသားမီဒီယာတော်တော်များများတော့ဒီနှစ်မှာညံ့နေဆရာတွေဟောကြလိမ့်မယ်ညံ့နေလို့ကျွန်တော်တို့ယူဆလို့ရတဲ့အနေအထားမျိုးကျွန်တော်တို့လည်းဟောပါတယ်စနေဒီကလည်းညံ့နေပေါ့နော်အဲ့တော့ဟာအတာစားတာကလည်းစနေပဲဆရာကြီးဒါဒီနေ့တကူလာမှလည်းစနေကဟိုဟာ sorry အင်္ဂါကပို့ပြီးတော့ဟိုစုံမမှုတွေမကောင်းတဲ့နေရာမှာများနေတယ်စသဖြင့်ဒီလိုမျိုးတွေတွေ့ရတယ်ဒါကြောင့်အင်္ဂါသားမီဒီယာဒီနှစ်ကဘလို့ဖြစ်လာနိုင်လဲဘလို့ဖြစ်လာနိုင်လဲဆိုရင်အင်္ဂါသားသမီးတွေအနေနဲ့ဒီလိုနှစ်ပြိုးတွေမှာကျွန်တော်တို့ကတွေ့ဝေဒရီဟာဖြစ်လို့မရပါဘူးဘရောမှာနှစ်ခွမဖြစ်ပါနဲ့
အင်္ဂါသားမီးရာနော်လှုပ်ဆရာရှိတာလှုပ်ပါရက်ထားမယ်ကိစ္စရက်ထားပါအဲ့တော့ဒီလိုနှစ်ပိုင်းနေရောက်လာပြီဆိုရင်ကျွန်တော်တို့ကတစ်ခုခုကိုကျွန်တော်တို့စဉ်းစားရတော့မယ်စဉ်းစားရတဲ့နေရာမှာနှစ်မျိုးနှစ်ခွာဖြစ်နေတယ်အဲ့လိုစိတ်မျိုးမမွေးနဲ့ဗျငါဒါပဲချမယ်ဒီလမ်းကြောင်းပဲသွားမယ်ဆိုပြီးရဲရဲတင်းတင်းရှစ်တူပြီးလှုပ်တယ်ငါဒါရှစ်ဆက်တူလို့မရဘူးငါအစင်မပြေလောက်ဘူးနဲ့တူတယ်နော်တန်ရရှင်လုံးဝရက်ထားလိုက်ဟိုနိုးနိုးဒီနိုးနိုးနှစ်မျိုးနှစ်ခွာလှုပ်တာမျိုးဟိုဟာအစင်ပြေနိုးနိုးဒီဟာအစင်ပြေနိုးနိုးအဲအဲ့လိုဟာမျိုးတွေကိုနည်းနည်းတတိထားပါအဲ့လိုဖြစ်နေတယ်ဆိုရင်ကာကန်ရှင်ကဟိုနည်းနည်းအားနေချက်ရှိတယ်နော်နည်းနည်းအားနေချက်ရှိတယ်အဒီမှာတယောက်မိတာလို့ဝင်ဖြေပေးပါမယ်နော်ဟိုတယောက်ထဲနေတာအဆင်ပြေလားအဖွဲ့နေတာဆင်နေတာကောင်းလားအဲ့ဒါပြောရခက်တယ်ဗျာနော်တယောက်နဲ့တယောက် behavior ချင်းမတူသလိုမွေးချိန်ရလည်းမတူနော်အဲ့ဒါဆိုကျွန်တော်တို့အင်္ဂါသားမိတွေအနေနဲ့သိထားမယ့်ကိစ္စကတခုခုပျက်ပျက်သားသားဆုံးဖြတ်ကြတော့မယ့်အချိန်ကာလရောက်နေပြီပြီးရင်ဒီလိုနှစ်ပိုင်းကြီးကအင်္ဂါသားမီးကကန်ညံ့တယ်ကန်အားလေးနည်းနည်းနေတယ်ဒါကြောင့်ကန်အားနေတဲ့ပုံစံမျိုးနေရတယ်အဲ့တော့လူတယောက်ကြည့်လိုက်ဟာဒီလူအစင်မပြေဘူးနဲ့တူတယ်ဆိုတဲ့အနေထားမျိုးနေရတယ်ယရိယာဆိုတော့ကျွန်တော်ပုံပြောင်းရတယ်ဗောနော်မိုးချိုးပြစ်ထလက်ကာဆိုတဲ့စကားကြောက်ခုနေတယ်သူလေမိုးချိုးပြစ်တာကိုထလက်နဲ့ကာတယ်ဘလို့ကာသွားလဲဆိုတဲ့ပုံစံမျိုးဗောနော်အဲ့တော့မိုးချိုးပြစ်လာပြီဆိုကျွန်တော်ဝက်လိုက်ကြတယ်ဘောကတစ်ခုခုအကာရန်တစ်ခုခုနဲ့ရှောင်ဖွယ်လိုက်ကြအဲ့သဘောမျိုးဗောအဲ့တော့ကျွန်တော်တို့ကညံ့နေတယ်အဆင်မပြေဘူးဆိုရင်ကိုယ်ကအဆင်မပြေတဲ့ရုပ်ဖြစ်နေရတယ်အဲ့ဒါဆိုရင်အညံ့ရော့တယ်အဲ့တော့ဒါကြောင့်ပဲအင်္ဂါသားမီးတွေကကျွန်တော်တို့ကတက်နိုင်တယ်ဆိုရင်တိတ်ပြီးကြောကြောရောပါဒီနှစ်မှာမနေသင့်တော့ထောင်းတော့ဆက်ဆက်ကြောက်ပါငါရှိတယ်အဆင်ပြေတယ်ဟာကျွန်တော်ကြမ်းဖုန်းချိန်ထားတာတော့ iPhone နောက်ဆုံးပေါ်ကြီးသိန်း90တောင်ပေးရတယ်အဲ့လိုတွေမပြောနဲ့တော့တက်နိုင်တယ်လို့အဆင်ပြေကြောင်းโอเคจองอ่อมเย็นจองโตตัดจองนี่โถ่มาเปล่าอ่ะกองซုံးมั้ยเนาะตัดต่ายตะหลอกอศีลตาปုံซันနေရတယ်အဲ့တော့အေးရင်ပြောင်ๆယောင်ๆနေမွေးနေတော့เนาะမပြဲနေရင်နေနေနွမ်းနေဆိုတဲ့ဟာလေးတွေဝတ်မယ်တွားเสียလာเสียပွဲတက်ရှိလို့ဝတ်တာလွှင်းရင်အိမ်မှာနေရင်လည်းအရင်ပြောင်ๆယောင်ๆမနေနဲ့ศีลตาปုံซันမို့နေပါเนาะအဲ့တော့အနုတ်တွေကိုအားကျိုးမှန်တတ်နေဟာနေမနာညမနာရှာပြီးတော့ငါအသားကျွေးမှုမရကျွေးမှုဆိုပြီးတော့เนาะခစ်ပြက်ကြီးထဲမှာအကျိုးရှိတာတွေမရှိတာတွေမသိဘူးတရားတာတွေမတရားတာတွေမသိဘူးကောင်းမှုလားမကောင်းမှုလားမသိဘူးငါအစဉ်ပြင်းပြီးတော့ဘသူဒုက္ခရောက်ရောက်ငါအကုန်လုံးမယ်ဆိုတဲ့စိတ်မျိုးနဲ့လုံနေတဲ့အင်္ဂါသားမိတွေဒုက္ခအကြီးရောက်လိမ့်မယ်ဗျအဲ့တော့ပတ်စံမရှာအောင်မို့ရှာရမယ်လူကထမင်းစားတာကိုပတ်စံတော့ရှာနေရမယ်ဇာဟုတောက်ဖို့ကတော့ရှာရမယ်ချမ်းသာဖို့ကြီးဝါဖို့တိုးတက်ဖို့မမိသားစုတိုးတက်ဖို့ကျန်တဲ့လူကိုအကုန်ချနေပြီးတော့လုံးမဲ့အင်္ဂါသားမိတွေအကြီးအကျယ်ဒုက္ခရောက်လေ။ဒါကြောင့်အင်္ဂါသားမိတွေကဒီနှစ်မှာစားဖို့တောက်ဖို့လောက်ရရင်တော်ပြီဆိုတဲ့စိတ်လေးနဲ့အလုပ်လုပ်ပါ။အရင်လောဘမတက်နဲ့။နော်။မဖြစ်မနေလုပ်ပေးရတဲ့ကိစ္စမျိုးတွေလုပ်ပေးလိုက်။နော်။အချိန်မိုဆင်းရမယ်ဘာညာဆိုလဲ။နာယီကောလောက်ဘာညာဆင်းမရမှာဆိုရင်တော်ရုံဘာဖြစ်နေညာမင်းနဲ့စောင့်ကြောက်အောင်မင်းနဲ့လုပ်ပေးလိုက်။အလုပ်တွေပါလက်အပ်တယ်ဆိုလဲနော်တော်ရုံကိစ္စမှာဈေးညှိတယ်ဆိုရင်ကိုယ်တိုင်နဲ့အမျက်လဲကြံတယ်နော်ကိုယ်အရင်နေရမပေါဘူးလောက်တလောက်ရှော့ကနေကိုအင်းနေပေါ်ပေါ်ရှော့ပေးလိုက်အဲ့လိုပုံစံမျိုးနေပါအဲ့လိုနေတယ်ဆိုရင်အင်္ဂါသားမီဒီယာဒီလိုနှစ်ပိုင်းနေမှာတိတိတတာကျွန်တော်တို့အညံ့အဆိုးတွေမရှိဘူးပေါ့နော်တတ်တာမယ်ပေါ့နော်ဒီမှာကျွန်တော်တွေ့ပါတယ်ထောင်ခွက်ဆဲဆောင်အင်္ဂါပါတဲ့စတဲ့မှာတဲ့နော်အဲ့တော့86မွေးတဲ့လူတွေတော်တော်များများပါဗောနော86ဆိုတာကျွန်တော်တို့ကမြန်မာခုနှစ်နဲ့တွက်မယ်ဆိုရင်ကျွန်တော်တို့ဟို1348ဝင်းကျင်မွေးတာနဲ့တူတယ်1348မွေးတယ်ဆိုစတဲ့မာတယ်အဲ့ဒီလူလူတွေကလေကျွန်တော်အများဆုံးတွေ့ရတယ်အဲ့တင်ကြားရေးတို့နီးပေးလမ်းပြလောက်တဲ့လူတွေအများဆုံးပဲအဲ့တော့ဟိုနားလည်အောင်ပြောရရင်ကိုယ်အလုတ်ကိုကြည့်ပြစတင်တယ်ဗောစတင်တယ်ဆိုရင်ကျွန်တော်တို့ကအဲ့တင်တဲ့ချိန်မှာကျွန်တော်တို့ကဘာလေးအပူပေးရမယ်ထားပါတော့ကိုတင်နေတဲ့တင်တန်းတွေကိုစားရစားတာလေးပဲအချို့ဟာလေးတွေမှာအလကားပေးမလားတင်တန်းကြီးရှော့လို့တော့မရဘူးထားပါတော့ဒါလေးဒါလေးကတော့ငါအပူတင်ပေးလိုက်မလားအဲ့လိုမျိုးကိုလှုပ်တဲ့အလုပ်ကိုပရာဟိတဆန်ဆန်ပြန်စဉ်းစားပြီးလုပ်ကြည့်ပါဒါဆိုရင်အများကြီးအဆင်ပြေပါတယ်เนาะအများကြီးအဆင်ပြေပါတယ်
အဲ့ပုံစံမျိုးတွေကိုကျွန်တော်တို့ကစဉ်းစားပြီးလုပ်စေချင်တယ်ဗောနော်အဲ့ဒါဆိုရင်အင်္ဂါသားမီးတွေအညာသက်တာမျိုးစဉ်းစားဖြစ်အောင်နေပါဒီလိုတကြံကာလတွေရက်ရှိပိတ်တဲ့လူမျိုးဖြစ်တယ်ဆိုရင်လည်းယောဂီလေးဝင်နေတာမျိုးလောကုတ္တရာဘက်ကိုနည်းနည်းအချိန်ပေးတာမျိုးကျွန်တော်ကတော့တရားစခန်းနေမဝင်နိုင်ဘူးမထိုင်နိုင်ဘူးเนาะရဟန်းပေါင်တုံးလည်းဘက်လည်းမဝေ့ချင်ဘူးเนาะဝိနည်းတွေနားမလဲရင်ကျွန်တော်တို့နေထိုင်အာဟုတူတွေများမယ်အဲ့တော့ကျွန်တော်ကုတူလေးနဲ့ထုံမုံမီအိမ်မှာပဲပရိလေးစိတ်နေမယ်ဒါမှမဟုတ်လဲနေတိုင်းတကြံကာလဥပုပ်လေးစောက်ပြီးတော့ယောဂီဝိလင်းနဲ့ပဲနေမယ်ဒီလိုမျိုးတွေနေကြည့်ပါအင်္ဂါသားမီးတွေလာမယ့်နေ့ညံ့တာပြည့်ရပါလိမ့်မယ်နော်ဒါလေးကိုကျွန်တော်ဦးစားပေးပြောချင်တာဖြစ်တယ်အင်္ဂါသားမီးတွေအနေနဲ့အဲ့ဒီပုံစံလေးနေပါလို့အင်္ဂါပြီးတော့ကျွန်တော်တို့ကတောက်ကြောက်သွားတောက်ကြသားမီးတွေပေါ့နော်အစံလိုက်မှုတဲ့တော့နည်းနည်းကြည့်တဲ့လူကအဆအဆုံးကြည့်မှာပဲရမယ်လို့တောက်ကြသားမီးတွေအဲ့တော့ကိုကိုတိုင်လည်းတောက်ကြဖြစ်နေတယ်မိသားစုဝင်တွေမှလည်းတောက်ကြရှိတယ်ဆိုရင်တောက်ကြသားမီးတွေကဒီလိုနှစ်ပိုင်းနေမှာကျွန်တော်တို့သိစရာအချက်လေးတွေအများကြီးရှိတယ်ရှိတယ်အဲ့တော့ဒီနှစ်ပိုင်းကကောင်းနေလားဆိုတော့ကိုကိုတိုင်အစွန်စားသားလုပ်ပြီးစူးစမ်းရတဲ့ကိစ္စတွေမှာတော့အရင်ကြီးမကောင်းဘူးဗျမကောင်းဘူးဒါပေမဲ့သူ့တစ်ပါးကကိုကိုလာပြီးတော့ဒီလိုလုပ်ပေးမယ်ထားပါတော့ဗျအလုပ်လုပ်မယ်ကျွန်တော်ကအရင်ကြီးငွေမရှိဘူး तू ကအရင်ကြီးရှိတယ်နော်သူကြီးွားစီခြင်းလို့မဟုတ်ဘူးကို့အောင်မြင်စီခြင်းနဲ့စိတ်အရင်ခံတဲ့ဒါလိတာလေးလောက်ပါလားတော့တော့ငါစိုက်ထုတ်ပေးမယ်မင်းတော်တယ်ဒါဆိုမင်းဝင်ငါရှယ်ယာလုပ်မယ်တောက်ကြသားသမီးကိုလာပြောတယ်လှုပ်ကြည့်ပါလားဒီလမ်းကြောင်းကမင်းကျွမ်းတယ်ငါငွေစိုက်ပေးမယ်ဒီလိုမျိုးလာပြောတာမျိုးတွေကြောင့်ဆောင်ရွက်တဲ့ကိစ္စတွေမှာအောင်မြင်တတ်တယ်ဒါကြောင့်ကိုယ်တိုင်လှုပ်တာတဲ့သူများကကိုညီတယ်လမ်းပြတယ်အကြံဉာဏ်ပေးတယ်နော်ကိုလှုပ်မဲ့အလုပ်တွေအတွက်လိုအပ်တဲ့အစီအမံတွေအကူအညီတွေအထောက်အပံ့တွေလမ်းကြောင်းတွေပြပေးတဲ့ဆိုရင်လုတ်ကြည့်ပါအဆင်ပြေပါလိမ့်မယ်အဲ့တော့ကိုကိုတိုင်လုတ်တဲ့ကိစ္စတွေတဲ့သူများကလက်တွဲခေါ်ပြီးလုတ်တယ်သူများကအကြံပေးတယ်သူများကလမ်းကြောင်းပြတယ်ငါဓာရီဓာရီတော့အဆင်ပြေတယ်ကွာเนาะငါမျိုးမှဓာရီလုတ်စားရတယ်မင်းမျိုးမှလေဓာရီကတိတ်လုတ်တာမရှိသေးဘူးမင်းလုတ်ကြည့်ပါလားเนาะငါဒီလိုလုတ်ရတဲ့လမ်းကြောင်းတွေအကုန်ပြည့်တယ်ဒီပညာတွေသင်ခြင်းလဲမင်းတို့ငါးစီမှလာပြီးတော့တင်လိုက်ကြငါကူညီပေးမယ်ဒီလိုမျိုးသူများကကိုကူညီပေးလို့လုတ်ရတဲ့ကိစ္စမျိုးတွေမှာကျွန်တော်တို့အလုံးမဲ့အားရပါတယ်။ဒါကြောင့်တောက်တာသားမီးတွေဟာတောက်ကြရီအထုံးမှရှိတယ်။ဒီနှစ်ကကန့်ကောင်းပြီချမ်းသာပြီရတနာပုံစိုက်ကင်းဖြစ်ပါညာမဟုတ်ဘူးပြ။အဲ့ဒါတွေကမဟုတ်ဘူး။နော်။မဟုတ်ဘူး။အဲ့တော့သူတပားကကိုယ်အထိုက်လျောက်လမ်းပြပေးတာ၊ကူညီပေးတာ၊လမ်းကြောင်းပေးတာမျိုးတွေရှိတယ်ဆိုရင်ကျွန်တော်တို့အဆင်ပြေတယ်။အဲ့ဒီလမ်းကြောင်းကိုကျွန်တော်တို့ရှောက်နိုင်နေမယ်။ဟိုကိုကိုတိုင်ကတခုခုကိုချမယ်၊လုံးမယ်ဆိုတဲ့ကိစ္စတွေကအဆင်မပြေဘူးနော်။စမပြေဘူးခုနကစနေတွေနဲ့ပြောင်းမြန်စနေကချမယ်လုံးမယ်ငါတခုခုအပြောင်းလဲလုံးမယ်ဆိုလို့အဆင်ပြေပြီမဲ့တောက်ကြသားမီးကငါမလုံးတော့ဘူးဒီလုံးကိုထွက်မယ်ဒီနှစ်ကငါတောက်ကြတွေကန့်ကောင်းတယ်ငါချမယ်ဆိုပြီးမထွက်လိုက်နဲ့အဲ့ဒါအလုံးလက်မဲ့ဖြစ်သွားဆိုတော့သူများကလာပါကွာမင်းဒီလုံးထွက်လိုက်ငါအလုံးမှအဆင်သက်မင်းဝင်လုံးငါကူညီပေးမယ်ငါအလုံးထဲမှာအဲ့လိုမျိုးဆိုရင်တော့တမျိုးကိုယ့်ကိုထွက်မယ်ပြီးမှ CP ဖောင်နဲ့ငါအလုံးပြန်ရှာမယ်ဆိုရင်စမပြေဘူးဒါကြောင့်တတိထားပါအဲ့တတိထားပါအဲ့တော့ဟိုအရန်ကြီးစိတ်လိုက်မှန်ပါမလုပ်ဖင်းနဲ့ကိုကိုလာပြီးလမ်းပြပေးမဲ့လူကူညီပေးမဲ့လူတွေရှိတတ်တယ်ကိုကိုလာပြီးတော့တကယ်ကိုဘလို့ဘလို့လုပ်ပါလားဆိုပြီးတော့ဟိုဖြစ်တဲ့နာလေးတွေ तू ချပြမယ်ကိုကိုကလည်း तू ပြောတာလေးကိုကြည့်ဟုတ်လားအဆင်ပြေလားငါလုတ်တယ်လားဟုတ်တယ်လုတ်တယ်နဲ့အဆင်ပြေတယ်ဆိုရင်အဲ့ဒီလမ်းကြောင်းပေါ်ရှောက်ကြည့်အဲ့ဒါဆိုရင်တောက်ကြသားမိတွေဒီနေ့မှာအဆင်ပြေတတ်တယ်နော်ဘာလို့ကမလဲဆိုတာမျိုးကိုကိုတိုင်ဆုံးဖြတ်တာနဲ့တပားသူကကူညီပေးတာဆုံးဖြတ်ပေးတာမျိုးတွေကိုပို့ပြီးတော့ကျွန်တော်ကတော့အားပေးတယ်ဒါအပြင်ဒီနှစ်မှာတောက်ချသားမီးတွေကဥပဒေနဲ့မလွတ်တဲ့အလုပ်တွေမလုပ်ပါနဲ့နော်စီးပွားရေးမှာစီးပွားရေးမှာဥပဒေနဲ့မလွတ်တဲ့စီးပွားရေးတွေကျွန်တော်သိပါတယ်ဒါမှမဟုတ်စီးပွားရေးတွေဒီညမှာပြောစရာတော့မလိုပါဘူးနော်ဥပဒေနဲ့မလွတ်ပဲလုပ်နေကြတယ်အလုပ်တွေအန္တရာယ်ရှိပါတယ်မလုပ်ပါနဲ့သူများလုပ်နေတာမှလည်းအနားမှာသွားပြီးငေးတာမျိုးမလုပ်ပါနဲ့ဒါကတော့ကြက်ဝိုင်းနေပါတယ်ရှိတယ်ကြက်ဝိုင်းနေပါတယ်ရှိလို့ကျွန်တော်တို့ကအဲ့ကြက်ဝိုင်းကိုသွားပြီးတော့မလုပ်ကြလဲဆိုတော့နီးပြတ်သွားလို့အဲ့တော့ကြက်ဝိုင်းနေနားမှာသွားပြီးနေတယ်ဝင်လဲဖမ်းတော့ကိုကိုတိုင်ကြက်ဝိုင်းနားမှာကြည့်နေတယ်ဆိုပြီးပါသွားတယ်အဲ့ဒါကြောင့်ဥပဒေနဲ့မလွတ်တဲ့နေရာတွေအစားဈေးထားပြီးတော့နေပါတိထားပြီးနေပါအတော်လာတက်နိုင်သလောက်မလုပ်ဖွဲနေနိုင်ပို့ပြီးတော့ကောင်းပါလေဒါလေးကျွန်တော်တိုက်တော့နေမှာเนาะအင်ဘာတာချိန်လိုက်ဟုတ်ပြီကြာเนาะအဲ့လိုဟာမျိုးလေးတွေကျွန်တော်တို့သိထားစေချင်တယ်
တော့တောက်တာတောက်အမိရတဲ့ကကိုကိုရိုင်းလွတ်တာတဲ့သူများလမ်းပြပြီးရလို့ဒီမှာအောင်မြင်တတ်တယ်အောင်မြင်တတ်တယ်အဲ့မှာကျွန်တော်တို့တောက်ကြပြီးတော့တနေလာတော့ဒါတင်းအသားမိရဒီနေ့မှာတိုက်ရှိရဲတိုက်နေရမှာရက်တည်နေတယ်โอเคတယ်ကောင်းတယ်ဒီလိုမျိုးပြောကြပါတယ်မကောင်းတဲ့အချက်တရောမရှိဘူးလားရှိတယ်ကောင်းတာတရောမရှိဘူးလားရှိတယ်အဲ့တော့ကျွန်တော်တို့တင်းအသားမိရဒီနေ့မှာကံကောင်းလားလို့မရင်ကောင်းတယ်ကံကောင်းမကောင်းလားမင်းလဲမကောင်းဘူးဘာဖြစ်နေလဲဆိုတော့ဒီနေ့မှာနာမည်ပေးတဲ့ပုံမူတည်ပြီးတော့တင်းအသားမိရရဲ့ကောင်းခြင်းဆိုးခြင်းဟာနည်းနည်းလေးရှန့်တိမ်ဖြစ်တယ်ပေါ့ဟိုနည်းနည်းလွယ်မှမှုတွေနဲ့အဆက်မပြေမှုတွေရောပါတယ်နာမည်ကောင်းတဲ့လူကတအားကောင်းပြီးတော့နာမည်အနှဲငယ်ညံ့တဲ့လူတွေကအနှဲငယ်ညံ့စေတယ်ဆိုတဲ့ဟာမျိုးတွေကိုကျွန်တော်တို့တွေ့ရတယ်တွေ့ရတယ်အားအဖြစ်ကျွန်တော်တို့ဟိုနာမည်ပေါ်မူတည်ပြီးတော့နည်းနည်းကိုယ့်ရဲ့ကာယနိုင်မယ်ဆိုတဲ့အနေအထားမျိုးတော့တွေ့ရတယ်အဲ့တော့ရန်ကြီးဆိုးနေတာမျိုးတော့မဟုတ်ဘူးဟိုအရင်ကြီးကောင်းနေတဲ့အနေအထားမျိုးလည်းမဟုတ်ဘူးအဲ့တော့နာမည်ကောင်းတာဆိုတာဒီညမှာမပြောတော့ဘူးအသေးစိတ်နည်းနည်းလေးပြောပြအောင်အဲ့တော့ဒဲလာသားမီးရဒီနှစ်မှာရှားဖွေရတဲ့နေရာမှာအရင်တော့ကဒူးလေးနှံ့ရပြီးတော့တတရာပတ်ဆိုင်ရှားလို့ရတဲ့နေရာကနေနည်းနည်းလေးပင်မန်းပြီးမှပတ်ဆိုင်ရှားရတဲ့လေအဲ့တော့စဉ်းစားကြည့်ပြပင်မန်းမခိုင်ခြင်းဆိုတော့ဒဲလာသားမီးရထမင်းငတ်မဲ့ကိမ့်မယ်ဟုတ်ပြီနော်ဒီချိန်မှာကိုမျိုးကိုရမှာအလုံးလုံးနေရာကနေကိုမျိုးကိုရမှာအလုံးပါလာတော့ထားမျိုးမှာသွားလောက်ကတာလူဖြစ်လာတယ်။ဒါကြောင့်ပါဖြစ်တော့သူသားနေရာမှာသွားနေရတော့နည်းနည်းကိုနေရာလောက်တော့မတက်တော့ဘူးပေါ့ဗျာ။ကိုနေနာမှာရှိတဲ့အလုပ်လေးကနော်ဆိုင်ကလေးလောက်နဲ့သွားပြီးတော့ဆက်ငါးလောက်နေရောက်တဲ့လောက်ကလည်းသူများမျိုးမှာအဆောင်ငါးပြီးသွားလုံးမှအဆင်ပြေတဲ့အနေထားမျိုးတွေဖြစ်လာတာမျိုး။ဝန်ထမ်းဆိုလည်းကိုမျိုးကိုရွာလေးမှာတတရာလေးနဲ့ညိတ်နေရာနဲ့ဟာနေပြောင်းရမယ်ဆိုပြီးစာကြီးကြာလာပြီးတော့သူများနေရာမှာထုတ်ဆွဲပြီးတော့မိသားစုနဲ့ဝေးသားလေးနဲ့ဝေးသွားနေရတာမျိုးနောက်ကိုပိုင်းစီဝါရဲဆိုလေဒီနယ်ပယ်မှာတော့ငါလောက်ရတာအဆင်မပြေဘူးခြားနေရာဒီမှာငါနေရာထက်ချက်ရမယ်နော်ဒီနေရာကလူသိမ့်မစီလို့ပေါ့ဆိုင်ဒီဖွင့်ထားတယ်အော်ဈေးရောင်းကမကောင်းဘူးဈေးရောင်းကောင်းတဲ့နေရာလေးရွှေ့မယ်အဲ့တော့ဘာဖြစ်တော့နေရာဒီမှာဆိုင်ငန်းကားတွေကုန်တယ်ဝန်ထမ်းတွေထက်ခေါ်ရတာတွေကုန်တယ်ညင်းရတယ်နှိရတယ်လက်ပူရောပြန်မန်းတယ်ဆိုင်ကနေရာရွှေ့သွားတဲ့အတွက်ဒါဒီလိုမျိုးလေးတွေအတန်းငယ်ဖြစ်လာတတ်တယ်ဒါကြောင့်ပဲကျွန်တော်တို့တင်းလာကြီးအရင်တော့တတောက်တတာပဲနေတဲ့တင်းလာနဲ့ပူစောလာဇွဲနဲ့လုပ်တဲ့တင်းလာပင်မန်းတာမကြောက်တဲ့တင်းလာနဲ့ပြင်းတဲ့တင်းလာအဲအဲ့ဒါကိုကြွားပြီးတော့အောင်မြင်ခြင်းမအောင်မြင်ခြင်းအဆင်ပြေခြင်းမပြေခြင်းကလည်းကြွားသွားတာဒါကြောင့်တင်းလာသားမြေဒီနှစ်မှာနံပါတ်1အပင်မန်းခံပါနော်ပင်မန်းခံပါအခက်အခဲတွေရှိနေတယ်အရင်အားထက်နည်းနည်းပူပင်မန်းနေဆိုရင်နားလည်ပြီးလိုက်ပါကံကောက်ရောလို့ဖြစ်လာလိမ့်မယ်နော်အဲ့တော့နည်းနည်းဝရီယာလေးထဲ့လို့ပဲပြောချင်ပါတယ်အပြင်းမထူနဲ့ပေါ့ဗျာအပြင်းထူတယ်တင်းတင်းလာသားမီးကိုဆူလို့တာပါဒါအပြင်းဒီလိုနှစ်ပိုင်းရောက်လာရင်တင်းလာသားမီးကလူငယ်ရင်းနေနဲ့တိတ်ထားပါလူငယ်ရင်းနေနဲ့သူလူကြီးမိဘတွေနဲ့တိတ်မတဲ့တာတွေဖြစ်လာတယ်လူကြီးမိဘတွေနဲ့မတဲ့ဘူးအထူးသဖြင့်အဖေနဲ့အတိုက်ခံရှိရလို့လို့ဆိုရင်ပို့ပြီးတော့အဖေနဲ့အတိုက်ခံဖြစ်လာတာလေကြောင်ဝတ်တက်တယ်အဲ့တော့မိဘကိုအတိုက်ခံလုပ်တာချုပ်နေရတယ်မှာကောင်းတယ်ချုပ်နေရတယ်မှာမကောင်းဘူးနော်မိဘမမြင်နိုင်တဲ့နေရာကြီးကြတော့ကိုသိတဲ့အတွက်အတိုက်ခံလုပ်ကြတာရှိတယ်။မိဘကနားလေသိတက်လို့ပြောနေတဲ့ကိစ္စကိုအတိုက်ခံသွားလုပ်နေလေကိုပဲနှစ်နာ။နော်အားအရာတွေကိုသတိထားပါမိဘနဲ့ကအတိုက်ခံလုပ်တယ်လားမလုပ်သင့်ဘူးလားဆိုတဲ့ကိစ္စကြီး။နောက်ပြီးတင်းနှလာသားမီးကြီးကဒီနေ့မှာတင်းနှလာကိုတင်းနှလာပူးတယ်။နော်တင်းနှလာကိုတင်းနှလာပူးတယ်ဆိုတာတင်းနှလာဂျူလီရဲ့ရက်တိမှုအားကောင်းတယ်လို့ဆိုလိုတာ။နော်တင်းနှလာရဲ့ကောင်းခြင်းပြည့်စုံမှုရှိတယ်ဒီလိုမျိုးဆိုလိုတာ။နော်တင်းနှလာကတိရတာကိုပြောတာဟုတ်ဘူးနော်။အဲ့တော့တနင်္လာရက်တမှုအားကောင်းတာဖြစ်တဲ့အတွက်တနင်္လာဒီနေ့မှာစမ်းကိုပြောတာအဲဒီနေ့မှာထင်းလာသားမိတွေကဘာဖြစ်ဖြစ်စမ်းအားကောင်းနေတယ်စမ်းပွင့်နေတယ်အဲတော့လူမျိုးတွေလူလွတ်တွေစမ်းပွင့်တာတော့အကြောင်းမို့အိမ်တော်တွေဒီစမ်းပွင့်ပြီဆိုရင်ပထမပဲလူရေရှုပ်သွေးတွေအိမ်တော်ရေရှုပ်သွေးတွေအငငယ်တော်ကိစ္စတွေလည်းနည်းနည်းပါဝင်ပတ်တလာတတ်တယ်ဒါလေးတွေကလည်းနည်းနည်းမလွတ်လပ်တဲ့လူဆိုရင်တော့စိတ်ချုပ်စရာကိစ္စတခုအနေနဲ့ဝင်ရောက်လာမှာပေါ့လေဟုတ်တယ်ကောင်းတယ်ပါရတယ်တရားပဲမဲ့တစ်ချိန်ချိန်မှာဒါစိတ်ချုပ်လာတော့တင်းနေလာပြီးတော့ကျွန်တော်ဆက်သွားအောင်ဘယ်ကိုဆက်သွားအောင်လဲတင်းနေလာပြီးဂျာတော့မှရှိတယ်ဂျာတော့ပြီးကျွန်တော်ဆက်သွားကြမှာနော်ဂျာတော့မှရှိတယ်ကျွန်တော်တို့ဂျာပါပြီးကိုဆက်သွားအောင်အဲ့တော့ဂျာပါပြီးရဒီနေ့မှရဂျာတော့မှရှိတယ်โอเคရကောင်းတယ်မိုက်တယ်ဒီလိုပြောလို့တော့ပုံသေးတော့မရဘူးအဲ့တော့ဂျာတာပရိသာမီးတွေကဒီနေ့မှကံကောင်းတယ်ဆိုတာတော့မှန်တယ်မနက်ကံကောင်းတယ်ဒီမှာတော့ကြာရင်ကံအားသာချက်ရှိတယ်ဒါပေမဲ့ဘယ်လိုနေရာတွေမှာထင်းငေါက်နေလဲဆိုတော့
ရက်ဝေနေကြနိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေမှာထင်ငေါ်လေးရှိတယ်။ဒါပေမဲ့နိုင်ငံသားသွားဖို့စီစဉ်နေတယ်နိုင်ငံသားသွားဖို့ calling ဆောင်နေတယ်နိုင်ငံသားသွားဖို့ငါတို့ interview တွေဖြည့်ရတဲ့ကိစ္စမျိုးတွေစာပွဲတွေဖြည့်ရတဲ့ကိစ္စမျိုးတွေမှာနည်းနည်းပို့သူကမှရလိမ့်မယ်။ကျွန်တော်ညရောနည်းနည်းအဲ့ဒီကိစ္စတွေမှာထင်တယ်လို့မလွယ်တာ။ရလက်တွေတိတ်မကောင်းတာ။နိုင်ငံသားသွားဖို့စီစဉ်ဆောင်ရွက်တယ်ဆိုရင်လည်းကိုလုတ်ပြီးတဲ့ agent တွေကကြာနေတာ။ဒါမှမဟုတ်ကိုလုတ်တဲ့ agent တွေကသူများထက်ကိုကိုပို့ကုန်တာ။အချိန်ကြီးပုတ်ပြီးတော့နိုင်ငံသားရောက်ဖို့ကြာနေတာဒီလိုမျိုးလေးတွေဖြစ်တယ်အဲ့တော့မူလစာတာမှာနိုင်ငံသားသွားမဲ့ကံကိုတက်ရောက်နေတယ်လူလောက်ကလွဲရင်ဇန်တဲ့လူတွေမှာနည်းနည်းလေးနိုင်ငံသားနဲ့ပတ်သက်ရင်နည်းနည်းအထက်အငော့လေးဖြစ်ပြီးမှအဆင်ပြေတတ်တယ်ပေါ့နော်လွယ်လွယ်ကူကူမဟုတ်ဘူးဆိုတာလေးကိုကျွန်တော်တို့ပြောပြချင်တာအဲ့ဒါလေးတစ်ချက်မှာအားနေချက်နိုင်ငံရှိတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့တိတ်မကောင်းဘူးပေါ့တိတ်မကောင်းဘူးအဲ့တော့ဘယ်လူအချက်တွေကကောင်းနေလဲဒီလိုကာလတွေမှာဒါရီသားမင်းနေနဲ့တယောက်တည်းလို့ကနဲ့အများနဲ့လုတ်ကန်ဆောင်ရရတဲ့ကိစ္စမျိုးဒီမှာဘာဖြစ်ဖြစ်အားတာချက်ရှိလာတယ်အဲတော့လူများနဲ့လုတ်ကြတဲ့စီးပွားရေးတွေရှိတယ်ကိုတယောက်တည်းလုတ်လို့မရလို့၃လ၅ယောက်တွေ့ပြီးလောရတဲ့အလုပ်မျိုးတွေနော်ကိုတယောက်တည်းလုတ်လို့မရလို့ဝန်ထမ်းတွေအများကြီးခေါ်ပြီးလုတ်ကြတဲ့အလုပ်မျိုးတွေအဲ့ဒီအလုပ်မျိုးတွေမှာအနေငယ်ပို့ပြီးတော့အားကောင်းတာတွေ့ရတယ်ဒါအပြင်အလုပ်လုပ်တဲ့နေရာမှာဘယ်လိုပြောမလဲတိုင်းဒီပဲလည်းမဆွဲတော့ဘာပလန်မှလည်းမရှိဘူးဘာအစီအစဉ်မှလည်းမရှိဘူးကြုံတို့ပဲငါအလုပ်ကိုမီးစင်ပြီးကလိုက်မယ်ဆိုတော့ကြာပေးသားမီးတွေကလည်းဒီလိုနှစ်ပိုင်းတွေမှာကန်ညံ့ပါလိမ့်မယ်နော်အဲ့တော့ကြာပေးသားမီးတွေနဲ့ဒီလိုနှစ်ပိုင်းတွေရောက်လာပြီဆိုရင်ကျွန်တော်တို့ကတည်ရချာချာလေးပြင်ဆင်ပါအဲ့တော့ထောက်တော့ဒီတရက်တွင်မိုးလင်းနာနဲ့ကျွန်တော်တို့ဟိုဟာ daily planner ခေါ်တာနော် daily နေ့စဉ်ကဘာလုပ်မလဲဆိုတော့ plan တွေချာဆွဲပြီးလုပ်လို့ပါနော်ငါဒီတလတွင်ဘေဟာကိုပြီးမြောက်အောင်မဒီတစ်ပတ်တွင်ငါပါအောင်ပြီးရမယ်အဲ့လိုမျိုး plan ကောင်းကောင်းနဲ့ planning ကောင်းကောင်းနဲ့လုပ်တဲ့ကြာပြီးသားမိတွေကတော့ကန့်ကောင်းတယ်အဖြစ်စရာအဖြစ်ကြုံလာတဲ့ပုံမှာမီးစင်ပြီးကားလိုက်မယ် plan လည်းမရှိဘူးရွယ်ချက်လည်းမရှိဘူးညှော်လင်းချက်လည်းမရှိဘူးအသေးစိတ်ဒီ day ကြာကြာလည်းဘာမှမလုပ်ထားတဲ့ကြာပြီးသားမိတွေကအဆင်မပြေဘူးဗျအဲ့တော့ကန့်ကောင်းညံကောင်းတာမဟုတ်ဒါကြောင့်အကွက်ကြာကြာလုပ်တတ်တယ်နော်ဒီခြေနှမ်းလှမ်းဘယ်အလှမ်းလှမ်းမယ် step by step ပေါ့နော်ကျွန်တော်တို့ဟိုရေဆက်ဆက်ဘွက်ဆက်ဆက်လေးတွေရှိတဲ့တည်းမှာလမ်းလျှောက်တလို့ပေါ့ဒီနေရာလေးကတော့ငါမာတယ်ဒီနေရာကငါခုံကူးလိုက်ရင်တော့နော်မနစ်ဘူးကိုတနေရာလေးကတော့နည်းနည်းလေးမာတယ်အဲ့လိုပေါ့ကိုလမ်းလျှောက်တဲ့နေရာမှာဂျိုးတန်းတန်းလျှောက်လို့မရအောင်အကွက်လေးနေပြီးကြောက်ရတယ်လို့ပဲကိုရဲ့ခြေလမ်းနေရာလေးအကွက်ကြကြလှမ်းပြီးတော့လှုပ်တဲ့ကြာပေးသားမိတွေမှာဒီနေ့မှာတေချာပေါက်ကန်ကောင်းတယ်အဆင်ပြေတယ်ကြုံအောင်လုပ်မယ်ဖြစ်ချင်အောင်ဖြစ်ဆိုတဲ့ကြာပေးသားမိတွေကဒီနေ့မှာညံ့ပါလိမ့်မယ်နော်အဲ့ဒါလေးကိုကျွန်တော်တို့လုံးဝဖိထားလို့မရကောင်းပြဟုတ်ကဲ့ဗျအဲ့တော့ဒါပါပြီးပြီးတော့ကျွန်တော်ဆက်သွားအောင်ဆက်သွားအောင်ဒါပါပြီးပြီးတော့ကျွန်တော်သွားမယ်ဟာတင်းငုံလေးဗျတင်းငုံလေးတင်းလေးသားမီးတွေကဒီလိုနှစ်ပိုင်းနေမှာကျွန်တော်ကောင်းလားလို့မေးရင်တော့ကောင်းတယ်အစိုးနေရတယ်မှာကောင်းတယ်ကောင်းတယ်ဟိုအကောင်းများလားလို့မျိုးရင်တော့ဟိုဘယ်လိုပြောမလဲတော့ပေါ်ပါပါလေးပဲနေကျင်တယ် AC လေးပဲနေကျင်တယ်ဆိုတော့ဒီကနေ့သားမိတွေကကောင်းတယ်ဗျာနော်တော်ပြီကွာငါရအစားစားလေးပဲ AC ပဲတက်တော့တက်တာသမင်းလေးစားဖို့လောက်ရရင်ငါတော်ပြီဆိုတော့ဒီကနေ့သားမိတွေကကောင်းတယ်ဘယ်လိုမှမကြောင်ရဲနိုင်ဘူးပေါ့နော်မကြောင်ငဲနိုင်ဘူးငါဒီနေ့ကဒီလရဲ့အမျက်ကငါအမျက်တင်30လောက်ရှိမှရမယ်လို့ငါ30လောက်အမျက်ရှိဖို့လိုတယ်လို့ငါပတ်စံနေအားကြီးလိုတယ်အဲ့လိုမှန်းထားတဲ့ကိစ္စတွေဖြစ်ကုန်မဖြစ်ဘူးဗျာခင်ဗျားတို့အများကြီးမမှန်တယ်မဖြစ်ဘူးတကယ်ကိုကျွန်တော်တို့ငငယ်ကဆယ်တန်းစာမွေးဖြစ်ကံဖြစ်ဆရာမတွေရန်မယ်ဒီလိုတွေစူးစမ်းတော့ငါတို့ကရင်လောက်မှန်းမှာပါတော့ဒူးလောက်တင်တာလို့ပါအဲ့သဘောမျိုးလိုပဲအဲ့တော့ကိုရင်လောက်ဘလောက်ပဲမှန်မှန်တော့ခေါင်းလောက်ပဲမှန်မှန်ငယ်ရိတ်လောက်ပဲမှန်မှန်ဒူးလောက်ပဲတင်မယ်နဲ့အဲ့တော့ကိုမှန်းတဲ့အတိုင်းတော့မဖြစ်ဘူးအဲ့ကြောင့်တိတ်ထွက်သားမိရဒီနေ့ကပြောပြောတက်တက်တာနဲ့ငါအေးစေးပဲစီးပွားရေးကိုတော်ပြီအစားလို့တောက်လို့ရရင်တော်ပြီဆိုတဲ့စိတ်မျိုးနဲ့အဲ့လိုပုံမျိုးစိတ်ထားရရင်တော့စိတ်ချမ်းလာဘာလို့ရမှမရဘူးအပြည့်ကမမရပဲကံကနော်အဲ့ဒါလေးတစ်ချက်တော့ရှိပါတယ်အဲ့ဒါလေးတစ်ချက်တော့ရှိပါတယ်အဲ့ဒါလေးကိုကျွန်တော်တို့ဟိုနည်းနည်းလေးစိတ်ထဲမှာနားလည်ပြီးတိုင်းရအဲ့တော့ဘယ်ညင်းမလို့ကျင်တယ်မရဘူးနော်အဲ့တော့ကျွန်တော်တို့ကဒီစဘာလေးလောင်လိုက်မယ်ငါတို့စံလေးလောင်လိုက်မယ်ငါတို့ဟိုအချို့နေရာတွေမှာပဲလေးလောင်လိုက်မယ်
ဒီလောင်ရင်တော့ငါဒီမိုးရင်းကြရင်ငါပြန်ထုတ်ရင်တော့တင်းရတော့ဘလောင်မြတ်မှာပဲအသေးချာသူများလောင်လို့ဖြစ်တယ်တော့ကိုထောင်မဖြစ်ဘူးပို့ထိုးသွားတာလို့ရင်မြုပ်သွားတာလို့အကြောင်းမျိုးကြောင့်ဟိုဟာဖြစ်လို့ဆုံးရှုံးသွားတာတော့ဟာငါဒါပြန်ဖို့ရင်100လောက်မြတ်မယ်ထင်တာအသေးချာ90ပဲမြတ်အဲ့လိုဖြစ်တဲ့အကံကနော်အဲ့တော့ဒါမဲ့ကောင်းတဲ့အချက်လေးကြတော့စံအားသိကောင်းလာတယ်စံအားသိကောင်းလာတယ်အဲ့တော့ဒီကအိမ်တော်ကြောက်ကိစ္စပါလေသမီးစားတွေဆိုရင်ခိုးပြို့ကိစ္စမျိုးတွေဖြစ်လာတယ်အဲ့တော့မယူပါတော့ဦးနဲ့တူတယ်ငါတို့တွေတော့တယောက်တယောက်နဲ့ဝေးရတော့မယ်ထင်တဲ့ချစ်သူဆုံးတွေလက်ထက်ရမယ်အကြောင်းဖန်လာတတ်တယ်ဆိုတဲ့ဟာမျိုးတွေကျွန်တော်တို့တွေ့ရတယ်အဲဒါပြင်အားနဲ့ချက်ကတော့ဆန်းလဲပွန့်လာတယ်ကိုကလည်းငွေတအားလိုချင်နေဆိုရင်ဘာဖြစ်လာလဲဆိုတော့စပေါ်တာအယူတဲ့ကိစ္စမျိုးတွေသူတို့တွေရဲ့အငွေအနှောင်းဖြစ်လာတာမျိုးတွေနော်ဆန်းရဲ့ဓာတ်ကိုငွေဓာတ်နဲ့ပေါ်မီမခံနိုင်တဲ့လူတွေမှာအဲ့ဒီပုံစံတွေဖြစ်သွားတတ်တယ်နော်ဒါတွေကဟို side effect တွေပေါ့နော် side effect တွေစံပွင့်တဲ့နောက်မှာအဲ့ side effect တွေလည်းဟိုပါလာတယ်ကိုယ်လည်းငွေလိုချင်နေတယ်အဲ့ဒီအားနဲ့အဲ့ဒီအဲ့လိုတွေဖြစ်သွားတတ်တယ်ဒီမှာပြ sponsor ယူရတဲ့ကိစ္စမျိုးတွေဒါတွေကိုကျွန်တော်တို့တရိပ်ထားပြီးရှောင်ရှားဖို့လည်းလိုလိမ့်မယ်ဒီငွေသားမီဒီယာအဲ့ပြီးတော့ကျွန်တော်တို့နောက်ဆုံးကြံတဲ့ဗုဒ္ဓဘူရာဟုပေါ့နော်အဲ့တော့ဗုဒ္ဓဘူရာဟုသားမီဒီယာဒီလိုနှစ်ပိုင်းနေရောက်လာပြီဆိုရင်တိတိတာတာကျွန်တော်တို့ကန်စာတာရဲ့လုတ်ပိုင်ခွင့်တွေကရလာတယ်။လုတ်ပိုင်ခွင့်ရလာတယ်ဆိုတော့ကိုကိုရံလှုပ်ချင်သေးရှိလာတယ်။ချောက်မယ်ကြိုးစားမယ်နော်။ရေရေတင်းတင်းငါလုတ်မယ်ဆိုတဲ့ပြက်ပြက်တာတာလုတ်မယ်ဆိုတဲ့ကိစ္စတွေအကုန်အောင်းမြင်တယ်။လုတ်လို့ရတယ်။လုတ်လို့မရတဲ့ကိစ္စကတော့အင်္ဂါဂျိုနဲ့ပတ်ခမိနေတာဖြစ်တဲ့အတွက်အင်္ဂါဆိုတာအဆုဇက်တယ်။အဆုဇက်တယ်။အဆုဇက်လုတ်လို့မရဘူး။တကယ်ကြီးမင်းနဲ့ငါတယောက်50စီစိုက်ပြီးဒါလုံးအောင်မင်းနဲ့ငါတယောက်35စီထည့်ပြီး3000နဲ့ငါတို့ဒါလေးလုတ်ကြည့်အောင်မလုတ်ပါနဲ့ဒီနေ့မှစတဲ့ကိစ္စအဆင်မပြေဘူးအရင်နဲ့ကလုတ်တဲ့ကိစ္စကိုမပြောဘူးနော်အခုထောင်တော့60ဆောက်တကြံပြီးချိန်ကစပြီးလုတ်တဲ့စက်တူအလုတ်ချေရအလုတ်ဘလို့မှမကောင်းဘူးဘလို့မှမကောင်းဘူးအဲ့ဒါတော့မမေ့နဲ့အလုတ်လို့တော့ကောင်းတယ်နော်ဆရာကြီးဆရာအလုတ်လို့လုတ်ကောင်းလို့ကျွန်တော်လုတ်လိုက်တယ်တကယ်ကြီးနဲ့ဆက်ပြီးအဲ့ဒါ ground ပါအေး ground ပါပဲဒါပြင်အင်္ဂါဆိုတာကျွန်တော်တို့ဘုရူသာမီအတွက်ဆိုရင်ကျွန်တော်တို့ဘလူဂျိုမျိုးဖြစ်လဲဘလူဂျိုမျိုးဖြစ်လဲဆိုတော့တော့ပြင်မှာတော့ဘုဒ္ဓဘုရားနဲ့ကြည့်မယ်ဆိုတော့ဒါတည်ငြိမ်မှုကိုပေးတဲ့ဟာပေါ့နော်တည်ငြိမ်မှုကိုပေးတဲ့အတည်ငြိမ်မှုကိုပေးတဲ့ကိစ္စပြက်ပြားသွားတာဖြစ်တယ်ဆိုတော့တည်ငြိမ်ငြိမ်နဲ့ငြိမ်ပြီးလောက်ရတဲ့အလုပ်သူတပြည့်ပစ္စည်းလှောင်တဲ့ကိစ္စအငြိမ်ပဲလေပစ္စည်းကိုဝယ်လိုက်တယ်ရော့ဆိုဂူတော်နဲ့ထည့်တာလှောင်လိုက်တယ်နော်ကိုပစ္စည်းလှောင်တက်နိုင်တော့မလုပ်ပါနဲ့မကောင်းပါဘူးနော်ကုန်ပစ္စည်းလောင်တာတွေမလုပ်ပါနဲ့အဲ့တော့ရင်းနှီးမြှုပ်နှံမှုမှာအချို့နေရာတွေမှာတတော်ကြီးလွဲချော်သွားတတ်တယ်နှစ်ပဲကိုရင်းလိုက်တဲ့ကိစ္စအမြဲရမယ်ဒီလိုရင်းလိုက်တာပြီးတော့ဘလောက်မှမမြတ်တာဖြစ်သွားတယ်ပါတီငါဒီတိုက်ခန်းဝယ်လိုက်မယ်ငါနည်းနည်းလေးရှွမ်းလိုက်မယ်ပြီးရင်ငါ1600လောင်းနဲ့1500လောင်းနဲ့ပြန်ရောင်းမယ်အဲ့တော့900တန်း800တန်းလောက်ဟောင်းဝယ်လိုက်တယ်နည်းနည်းလေးရှွမ်းလိုက်တယ်ပြီးလည်းပြီးတော့ကိုခေါ်ရဲစီရအောင်မရတော့မရတော့ငွေတွေလည်းအိတ်တယ်နော်ပြီးတော့အရင်တာတာလောင်းနဲ့ပြန်ထွက်သွားတယ်အဲ့လိုဟာတွေဖြစ်တယ်အဲ့တော့ယင်းနီးမြုံနံမှုမာဝင်ချင်းဆိုတဲ့ကံကိုဖြစ်တယ်အဲ့တော့တတ်နိုင်တဲ့လောက်ကိုမသိတဲ့နားမလဲတဲ့နေပယ်တွေမှာသူများအဆွဲကောင်းလို့ယင်းနီးမြုံနံမှုမလောက်ပါနဲ့ဘုဒ္ဓဘူရောရာဟုပေါ့နော်နည်းနည်းအနေရရှိသွားနိုင်တယ်ပေါ့နော်ဘာလို့အင်္ဂါဂျိုတိတ်ညံ့တယ်စုစက်လုပ်တယ်ညံ့တယ်ပြီးတော့အင်္ဂါဂျိုဆိုတာဘေးဒီမှာဩဃာလကာကာလို့ခေါ်တယ်ဘုဒ္ဓဘူရေတော့နော်ဩဃာလဆိုတော့ကျွန်တော်တို့ဘေးဒီမှာထိုင်လို့လို့ပြောတာနော်အထိုင်အိမ်လောက်ကတဲ့အလုပ်တွေပေါ့နော်ခါကြရင်လူမပါတဲ့အလုပ်တွေတော့ကျွန်တော်တို့ဩဃာသားနဲ့ယူဆတာရှိတယ်တူပတ်စင်အင်ကန်းတွေကိုဩဃာလာကာကာလို့ကျွန်တော်တို့ယူဆတာရှိတယ်ဟောအားအားလေးနည်းနည်းသတိထားပါလို့ကျွန်တော်တို့ပြောလို့ပါတယ်ဒီလောက်ဆိုရင်တော့သဘောပေါက်မယ်ထင်ပါတယ်နော်ကျွန်တော်တို့နိုင်ခွဲရှိပြီဆိုတော့ဒီလောက်နဲ့ပဲကျွန်တော်ရလိုက်ပါမယ်အဲ့တော့မိသားတွေမိကုန်းလေးတွေကျွန်တော်တို့ရှိမလားအားကျွန်တော်ဖြေလို့ရတဲ့မိကုန်းလေးတွေဆိုကြည့်ပြပါမယ်ဘယ်လိုလဲ
ဒီကနေ့ဒီကနေ့ဒါတို့ရတယ်မုကနိစ္စရမာနဲ့အိန္ဒိယပစ္စေယနာပစ္စေယောပါယိနိယကာဝဉ္ဇနာဒါတို့ရတယ်မုကနိစ္စရမာနဲ့အိန္ဒိယပစ္စေယနာပစ္စေယောအာရုဘိနောအိန္ဒိယသမုဒ္ဒကနာရမာနဲ့သမုဒ္ဒကနိစ္စရမာနဲ့အိန္ဒိယပစ္စေယနာပစ္စေယောဒါနာပစ္စေယောဒီမကင်ဃာနိမကသမုဒ္ဒကနာရမာနဲ့သမုဒ္ဒကနိစ္စရမာနဲ့မကပစ္စေယနာပစ္စေယော သမဟောရပစ္စယောဒီသရတော်ခန္ဓာအာရုဘိညာဉာဏ်ဉာဏ်သမဟောရပစ္စယနာပစ္စယောဝိပါဟောရပစ္စယောဒီရူပိနောဓမ္မအာရုဘိညာဉာဏ်ဝိပါဟောရပစ္စယနာပစ္စယောအာရုဘိနောဓမ္မအာရုဘိညာဉာဏ်ဝိပါဟောရပစ္စယနာပစ္စယောအာတိပစ္စယောဒီသရတော်ခန္ဓာအာရုဘိညာဉာဏ်ဉာဏ်ဉာဏ်အာတိပစ္စယနာပစ္စယောသရတော်မဟာဗုဒ္ဓဉာဏ်ဉာဏ်အာတိပစ္စယနာပစ္စယောဘောဂလင်္ကနာမရူပဉာဏ်ဉာဏ်အာတိပစ္စယနာပစ္စယော
အားလုံးပါပါခင်ဗျာအခုတစ်ခါကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးခဲ့တာကတော့ဆရာကြီးစန်းစန်းကြီးကိုရဲ့တပတ်စာတဲတော်ပင်ဟောစဉ်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကိုစကလမင်းရီယာလေးဆိုရင်စကလီနေပြီးအားပေးသွားကြပါလိုင်ရန်ဆရာလေးလုပ်ပေးသွားကြပါခင်ဗျာအားလုံးတို့ဒီစီသူချမိတ်ဆ